ော့ဂရိတ်မြို့အနီးတဝိုက်ကိုစစ်ကောင်စီတပ်တွေကလက်နက်ကြီးတွေနဲ့ပစ်ခတ်တာတွေဇက်တိုက်လှုပ်ဆောင်နေတယ်လို့လေကြောင်းကနေပုံကျဲချတာတွေပါလှုပ်ဆောင်နေတဲ့အတွက်ရက်ကွက်တရားတစ်စင်းထိမှန်ပြီးပြက်စီးခဲ့ပါတယ်ဒီသတင်းကိုအောင်ခံပေးပို့ထားပါတယ်ရှင်ကော့ဂရိတ်မြို့စစ်ကောင်စီရဲ့ခါလက်131တိုင်ရင်ကိုကရန်လယ်လီပူအောင်တပ်ဖွဲ့တွေကဒီဇင်ဘာ16ရက်နေ့မှာဝင်ရောက်တိုက်ခတ်ခဲ့ပြီးနောက်ပိုင်းမြို့နီးတဝိုက်ကကြေးရွာတွေကိုစစ်ကောင်စီကမြေပြင်လက်နက်ကြီးတွေနဲ့ဇက်တိုက်ပစ်ခတ်နေတယ်လို့လေကြောင်းကပုံကျဲတိုက်ခိုက်တာတွေပါလှုပ်ဆောင်နေပါတယ်ဒီဇင်ဘာ21ရက်နေ့မနေ့9နိုင်လောက်ကကွန်ကရစ်မြို့မက်ခွန်တရားဦးရက်ွက်တွင်းကရေကန်မြောင်းဒေသခေါင်ပေါင်းကိုတရားကိုစစ်ကောင်စီကလေကြောင်းကနေဘုံကျပစ်ခတ်ခဲ့တဲ့အတွက်တရားထိမှန်ပြီးကြိုးကျပျက်စီးသွားခဲ့ပါတယ်။လေရင်ကတစ်ခေါက်လာတစ်ခေါက်ကျဲတယ်လို့ဒေသခံပြည်သူတယောက်ကပြောပါတယ်။မနေ့မနေ့ဟိုစားလာပေါ့မနေ့မနေ့ရ9နိုင်လောက်ကျွန်တော်တို့ဒီတရားဦးလမ်းဘက်ကဟိုရေကန်မြောင်းတရားဦးတို့ပေါ်လေးနဲ့ပြချလိုက်တော့ကိုယ်ပါလား။ဒါပေမဲ့သူတို့ပြရတော့ပြောတာကတော့ PDF ခွဲတော့ပေါ့ဒါပေမဲ့ကျွန်တော်တို့တရားဦးဘက်မှမြင်ရတော့ကျူဒီခလုံးမြင်လာတော့လေနဲ့လက်ပြချပါတယ်ပေါ့လူထိကတော့မရှိတရားလို့ကျူတော့လေတစ်ခေါက်လိုက်တစ်ခါကျဲတယ်ပေါ့ဒါပေမဲ့ကျွန်တော်တို့ဒီမြို့ပေါ်မှာမဟုတ်ဝေးတယ်မနေ့ကတော့လေနေလို့ဝဲနေတယ်လေဝဲတဲ့တကြီးတွေပဲအချင်းတော်ကြဝဲတယ်လက်လက်ကြီးပြတ်ချက်မှုတွေကတော့ဟိုရှိရကိုအဲ့ဒီဟိုထားပဲပဲတောင်းတော့ပဲပဲပြစ်နေတာကပေါ့ဒီဇင်ဘာ22ရက်မှာလဲစစ်ကောင်စီကကဲလေပူအောင်တပ်ဖွဲ့တွေရှိအောင်မှန်းစာပြီးတော်တော်ရည်ကုန်ကြီးကတောတောင်လေးပြင်းကြီးရော်တွေအတွင်းကိုပါလဲနဲ့ကြီးနေအဆက်မပြတ်ရန်တပ်ပြစ်ခတ်နေတယ်လို့ဒီကြောင်ကနေတိုက်ခိုက်ရေးလင်းတစည်းကစောင့်ကြည့်ပြန်တန်းနေပါတယ်စစ်ကောင်စီကလက်နက်ကြီးပစ်ခတ်နေတဲ့အတွက်တံတူကော့နွယ်မြဝောင်းကျော်နဲ့နီဝင်းညင်ကျေးရကထောင်ထဲချီတဲ့ဒေသခံပြည်သူတွေဟာဘေးလူကတပြစ်တင်းရှောင်နေရပါတယ်စစ်ကောင်စီကပြည်သူတွေနေထိုင်တဲ့ကျေးရွာတွေထဲကိုလက်နက်ကြီးနဲ့လှမ်းထူတော့ရွာသားဒုက္ခရောက်တယ်လို့ကံဦးတပ်မှုတယောက်ကပြောပါတယ်ဒီတက်ပြားစိတ်မဖြစ်ဘူးဟိုလက်နက်ကြီးလာပြည်တော်ဆီကိုယ်ကနေဒင်းကနေပြည်တယ်ကျွန်တော်လည်းပြောမှုရောဘူးကျွန်တော်ဟိုလုံးကြရလို့ရမှာဒါလို့ဒီကဒီရာသာပြီးတော့ပြစ်ခတ်ရည်ရည်တို့ချေချတယ်ဒီကလူများဟိုဒီရာသူမပြည့်ဘဲနဲ့ဆရာဟိုယူရတာကိုယူရတယ်မှလည်းမကြည့်လာပြည့်လာထုတ်နေတော့ရာသာတစ်ခါရတော့နော်ကျွန်တော်ကဒီတက်ပြီလေကျွန်တော်တော်လည်းမကဲဒီကျွန်တော်လည်းမကဲဟိုတော်ရေးဖွဲ့ကြည့်ရတော့ဒီကကသဘောတူဖြစ်တယ်ဒီဇင်ဘာ16ရက်မနေ့ပိုင်းကကော့ဂရိတ်မြောက်ပြည်အာရှလန်တော်တော်ရည်ဒီကုန်ဒီကတရားဟာထမှန်ဘုံခွဲခံရတဲ့အတွက်ပျက်စီးခဲ့ပါတယ်။ဒါပြင်ကော့ဂရိတ်မြောက်ပြည်အာရှကားလမ်းမကြီးကိုစစ်ကောင်စီကပိတ်လိုက်တဲ့အတွက်ခီးသွေးပြည်သူတွေနဲ့နေဆက်ကုန်စီစီစဉ်မှုတွေပြတ်တောက်ခဲ့ရပြီးကင်းမြေအတွင်းကဒေသခံပြည်သူတွေဟာအလောက်ကန်ရှာမမှုဖြင့်ကုန်စည်နှုန်းကျင်းပမှုတွေကြောင့်ခက်ခဲနေတဲ့ရင်ဆိုင်နေရပါတယ်။ကျွန်တော်အောင်ခန့်ပါ